ဆူဆူပေါင်းမြင်း25ကောင်ရှိပါတယ်။တစ်ခါပြိုင်မယ်ဆိုရင်အဲ့ဒီမြင်း25ကောင်နေရာမှာကြိုက်တဲ့မြင်းကောင်ကိုရွေးပြီးတော့ပြိုင်နေပါတယ်။တကယ်လို့အမြန်ဆုံးမြင်း3ကောင်ကိုရွေးဖို့အတွက်ဆိုရင်အနည်းဆုံးရွေးပြီးပြိုင်ရမယ့်အချိန်အေးတော့ကိုရှာမှာဖြစ်ပါတယ်။ဒီညာစမ်းမီကမှာတော့ကန့်သတ်ချက်တစ်ခုရှိပါတယ်။ရင်းတွေကဘယ်စံချိန်နဲ့ပန်းဝင်သွားတယ်ဆိုတာကိုသိဖို့မရှိပါဘူး။နိုင်ရည်ကိုသုံးဝင်မရှိပါဘူး။အခုဒီညာစမ်းမီကုနီကိုစပြီးစဉ်းစားပြပါမယ်။ဒီညာစမ်းမီကုမှာဆိုရင်မြင်းရ25ကောင်ရှိပါတယ်။ဒီမြင်း25ကောင်ကိုကြိုက်တူရွေးပြီးတော့ပြင်လို့ရပါတယ်။ညာစမ်းမီကုမှာမဖို့ပြထားပဲနဲ့သတ်မှတ်ချက်တစ်ခုကတော့မြင်းတွေကဘယ်ချိန်မှာပြင်ပြိုင်အမြန်တော့တစ်ခုတည်းနဲ့ပဲပြင်နေဆိုပြီးယူဆရမှာပဲဖြစ်ပါတယ်။ဒါမှဒီညာစမ်းမီကုကိုစဉ်းစားလို့ရမှာပဲဖြစ်ပါတယ်။ပထမဆုံးမြင်း25ကောင်ကို5ကောင်တစ်ဖွဲ့ဖွဲ့လိုက်မယ်ဆိုရင်စုစုပေါင်းအဖွဲ့5ဖွဲ့ဖြစ်ရပါတယ်။အဲ့ဒီ5ဖွဲ့တရားမှာပထမတအုပ်စုကိုပြိုင်ပြီးတက်နှစ်3 4 5အစနိုင်မှတ်လိုက်ပါမယ်။ဒီအတိုင်းပဲနောက်ထပ်အုပ်စုတွေမှာရှိတဲ့မြင်း5ကောင်စီကိုပြင်ခိုင်းပြီးတော့တက်နှစ်3 4 5မှတ်လိုက်လို့ရပါတယ်။အခုဆိုရင်5ကပြင်ခိုင်းပြီးတော့ပြီဒီခါမှာဆိုရင်အုပ်စုတအုပ်စုစီမှာအမြန်ဆုံးဒုတိယအမြန်ဆုံးတတိယအမြန်ဆုံးသတို့ရအမြန်ဆုံးပြင်စမအမြန်ဆုံးဆိုတဲ့မြင်းကြီးရပါမယ်။ဒီ5ဖွဲ့တရားမှာအမြန်ဆုံး5ကောင်ကိုရွေးပြီးတော့6ကောင်မြတ်ပြိုင်ခိုင်းဖို့လုပ်ပါတယ်။အမြန်ဆုံးမြင်း5ကောင်ပြိုင်တဲ့တရားမှာပထမရတဲ့မြင်းကို A1 ဒုတိယရတဲ့မြင်းကို B1 တတိယရတဲ့မြင်းကို C1 သတို့ရရတဲ့မြင်းကို D1 ပြင်စမရတဲ့မြင်းကို E1 လို့တွေ့လိုက်ပါမယ်။ပြီးရင်ဒီဖွဲ့တွေကိုအစင်းလိုက်ပြန်ပြီးတော့ ABCDE ဆိုပြီးတော့ဈေးလိုက်ပါမယ်။ A1 ဆိုတဲ့မြင်းကအမြန်တကအမြန်ဆုံးမြင်းဖြစ်ပါတယ်။ညာစမီးကမှမိထားတာကအမြန်ဆုံးမြင်း3ကောင်ကိုရွေးရမှာပဲဖြစ်ပါတယ်။ဒီတော့ဒုတိယအမြင်ဆုံးမြင်နဲ့တတိယအမြင်ဆုံးမြင်ကိုဆက်ပြီးတော့ရွေးစရာလိုပါမယ်။ A1 B1 C1 D1 E1 မှာဆိုရင်သူတို့ရဲ့အမြင်နှုန်းကအစင်လိုက်ဖြစ်ပါတယ်။ A1 အမြင်ဆုံး E1 ကအဲ့ဒီအဖွဲ့တွေမှာဆိုရင်အနည်းဆုံးပဲဖြစ်ပါတယ်။ A1 အဖွဲ့မှာပါပြီးဒုတိယရတဲ့မြင်ကို A2 တတိယရတဲ့မြင်ကို A3 သတို့ရရတဲ့မြင်ကို A4 ပြင်စမရတဲ့မြင်ကို A5 လို့သတ်မှတ်လိုက်ပါမယ်။ဒီတိုင်းပဲအဖွဲ့ BCDE မှာလည်း B2 B3 B4 B5 အဲ့လိုမျိုးဆက်ပြီးတော့သတ်မှတ်လိုက်ပါမယ်။ဆက်ပြီးတော့အပွဲတစ်ပွဲစီမှာဇလုရနဲ့ပြင်စမရတဲ့မြင်းတွေကိုစဉ်းစားကြည့်အောင်အဲ့ဒီမြင်းတွေအကုန်လုံးမှာဆိုရင်သူတို့ထပ်မြန်တဲ့မြင်း3ကောင်စီရှိပြီးသားပဲဖြစ်ပါတယ်။ဒါကြောင့်ဒီမြင်းတွေကဒုတိယအမြန်ဆုံးနဲ့တတိယအမြန်ဆုံးမြင်းတွေမဖြစ်နိုင်တဲ့အတွက်ကြောင့်မလို့သူတို့ကိုပယ်လိုက်လို့ရပါတယ်။ D1 နဲ့ E1 ဆိုတဲ့မြင်းမှာဆိုရင်လည်းသူတို့ထပ်မြန်တဲ့မြင်း3ကောင်စီအနည်းဆုံးရှိပါတယ်။ A1 B1 C1 က D1 E1 တပူလို့မြင်ပါတယ်။ဒါကြောင့်မလို့အပွဲ D နဲ့အပွဲ E မှာရှိတဲ့မြင်းတွေကလည်းအမြန်ဆုံးမြင်း3ကောင်တွေမှာမပါနိုင်တော့ပါဘူး။A1 အမြန်ဆုံးမြင်းဖြစ်တဲ့အတွက်ကြောင့်မလို့ B1 ကဒုတိယအမြန်ဆုံးမြင်းဖြစ်နိုင်ပါလေတယ်။တကယ်လို့ B1 ကဒုတိယအမြန်ဆုံးမြင်းဖြစ်မယ်ဆိုရင် B2 ကတတိယအမြန်ဆုံးမြင်းဖြစ်နိုင်ပါလေတယ်။ဒီခါမှာဆိုရင်တော့ B2 ရဲ့အမြန်နဲ့မြင်းအနည်းဆုံး3ခုရှိတဲ့အတွက်ကြောင့်မလို့ B3 ကိုပေးလိုက်လို့ရပါတယ်။ A1 နဲ့ B1 က C1 ထက်မြန်တဲ့အတွက်ကြောင့်မလို့ C1 ကတတိယအမြန်ဆုံးမြင်းဖြစ်နိုင်ပါလေတယ်။ C1 ကတတိယအမြန်ဆုံးမြင်းဖြစ်မယ်ဆိုရင်တော့ C2 C3 ထက်မြန်တဲ့မြင်းအနည်းဆုံး3ခုရှိတဲ့အတွက်ကြောင့်မလို့ပေးလိုက်လို့ရပါတယ်။A2 နဲ့ A3 ကတော့ဒုတိယအမြန်ဆုံးတတိယအမြန်ဆုံးမြင်းတွေဖြစ်နိုင်ပါလေတယ်။ဒါတော့ A2 A3 B1 B2 C1 ဆိုတဲ့မြင်းကောင်ကို9ချိန်မြောက်နေနဲ့ပြိုင်ခိုင်းစရာလိုပါတယ်။ဒီမြင်းကောင်ပြိုင်တဲ့အခါမှာဆိုရင်တော့ဝင်နိုင်ရတဲ့မြင်းကဒုတိယအမြန်ဆုံးမြင်းဖြစ်ပြီးတော့ runner up ရတဲ့မြင်းကတော့တတိယအမြန်ဆုံးမြင်းဖြစ်ပါတယ်။အမြန်ဆုံးမြင်း3ကောင်ကိုရမှာပဲဖြစ်ပါတယ်။မြင်း25ကောင်နေရာမှာအမြန်ဆုံးမြင်း3ကောင်ရွေးဖို့အတွက်ဆိုရင်အနည်းဆုံးပြိုင်ဖို့အတွက်လိုတဲ့အချိန်ရေအတွက်က9ချိန်ဖြစ်ပါတယ်။အခုလိုဆုံးထိနှထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ဒီဗီဒီယိုနှစ်သက်တယ်ဆိုရင်တော့ဒေချာဆန် YouTube Channel ကို Subscribe လုပ်ပြီးအားပေးနိုင်ပါတယ်။